ုမြင်နေရဟောတဲ့ဟာလူတက်မှုတွေကိုကိုတက်တဲ့မှုတွေနဲ့လှုပ်ဝက်ဆန်းကြဲလူတက်မှုဘတော်စားမှုတွေလူပျောက်ဆုံးမှုတွေအများဖြစ်တဲ့စစ်စစ်ဟိုတယ်ကြီးပဲဖြစ်ပါတယ်။တချို့ကတော့ဒေချင်းတရားဟိုတယ်လို့လည်းပြောကြတယ်။စစ်စစ်ဟိုတယ်ကြီးက1924ကနေပြီးတော့စတင်ကြုံခဲ့။အထက်15ရက်အခန်းခွက်နေရာနဲ့အောက်ထပ်မှာစကြင်ကြောက်တွေနဲ့တည်ဆောက်ထားတဲ့ခန်းနာရဲ့အခန်းကြီးရှိပေမဲ့ဒီဟိုတယ်ကြီးရဲ့တမိုင်းတစ်ချောင်းမှာတော့မယုံနိုင်လောက်အောင်စူးဝါလာတဲ့ဖြစ်ရပေါင်းများစွာပြိုဝါခဲ့နေရပါ။ဟိုတယ်ကိုစီးဝါးရေးခီးသွားတဲ့ခီးတယ်တွေတဲဖို့ဦးတည်ပြီးတော့အဓိကဒါဆောက်လုပ်ခဲ့။ဒါပေမဲ့နောက်ပိုင်းမှာတော့စီးဝါးပြက်ကတ်ဆိုင်ပြီးတော့ဈေးပေါပေါနဲ့လူတိုင်းတဲနိုင်တဲ့တော်တော်လှပပြီးစွဲဆောင်နိုင်တဲ့ဟိုတယ်တစ်ခုဖြစ်လာခဲ့။ဟိုတယ်ကလော့စ်အန်ဂျလင်မြို့လေစကီရိုရပ်ကွက်မှာတည်ရှိရာဖြစ်ပြီးတော့စကီရိုဆိုတဲ့ရပ်ကွက်ကအိမ်ယာမဲ့လူပေါင်း1000ကျော်နေထိုင်ရာနေရာဖြစ်တယ်။ဒီအနေနဲ့ပဲအဲ့ဒီရက်ကွက်ကအိမ်ယာမဲ့များပြီးတော့ဂျာဆွဲမှုတွေအများကြီးဖြစ်လို့နာမည်လည်းကြီးပါတယ်။ဆယ်ဆယ်ဟိုတယ်မှာနေရန်ရဲကိုဘုံမကွာတာရက်ဆိုတာမရှိတော့ပါပဲ။အဲ့ဟိုတယ်မှာလူတက်မှုကိုကူကိုတိုက်ပွားခုံချပြီးတက်တည်တာ၊ဇွဲကြိုးချတည်တာ၊မဒိမ့်မှု၊မူရစီဝရောင်းဝင်မှုစတဲ့အမှုပေါင်းများစွာဖြစ်ခဲ့ပြီးတော့စုစုပေါင်းတည်ဆုံးသူ80ကျော်လောက်ရှိပါတယ်။ဒီဟိုတယ်ကြီးမှာတော့ကဘာဝမှာနာမည်အကြီးဆုံးလူတက်သမားတွေဖြစ်တဲ့ Nice Stalker ခေါ်စိတ်ဆလူတက်သမားRichard Ramirez သူကတော့လူ16ယောက်ကိုနှိပ်စက်မတင်းကျင်ပြီးတော့တတ်ခဲ့လူသက်သမားပါနောက်တစ်ယောက်ကတော့ Jack Underwater မတင်းလူသက်သမားဖြစ်ပြီးတော့အမျိုးသမီး14ယောက်ကိုတတ်ခဲ့လူပါ1962ခုနှစ်မှာလဲ Polly Odden ဆိုတဲ့လူကတိုက်ရဲ9000ယောက်ကနေပြီးတော့ခုံချပြီးတတ်တည်တာလမ်းကလမ်းတော်လမ်းလာတယောက်ပေါ်တို့ကြပြီးတော့နှစ်ယောက်သားပွဲချင်းပြီးတေသွားရဖြစ်ရလဲရှိပါဆယ်ဆယ်ဟိုတယ်အိမ်မှာတဘာဝလန်ဖြစ်ရတဲ့တရေတွေရှိရလို့လည်းပြောကြတယ်ဖြစ်ပျက်ခဲ့တဲ့ဖြစ်ရတဲ့မှာအကျော်ကြားဆုံးဖြစ်ရကတော့2013ခုနှစ်မှာကနေဒီးယားနိုင်ငံသူအယ်လီဆာလန်ရဲ့လှုပ်ဝက်ဆန်းကျဲစွာပျောက်ဆုံးမှုနဲ့တည်ဆုံးခြင်းပါလေ။ဒီဖြစ်ရကအရန်ကိုလည်းနာမည်ကြီးခဲ့ပြီးတော့လူတိုင်းမသိရသူဆိုတာမရှိဘူးလို့လည်းကျွန်တော်ထင်ပါတယ်။အယ်လီဆာလန်တည်ဆုံးခဲ့ပြီးတဲ့နောက်မှာတော့လူတွေအများကြီးကဒီဆင်းဆဲဟိုတယ်ကြီးကိုလာရောက်စူးစမ်းခြင်းလာအောင်ပဲဟိုတယ်ခါကိုချက်ချင်းပဲတုံးမြင့်လိုက်တယ်။ကြီးရဲ့သူတွေကတော့ဒီလိုထူးဆန်းပြီးဖြည့်ရှင်းလို့မရတဲ့ကျင်းမှုတွေဖြစ်နေတဲ့ဆင်းဆဲဟိုတယ်ကြီးမှာတရားလောက်တော့တိုက်ကြည့်ခြင်းလားဗျ။ကွန်မန့်မှာလည်းပြောသွားကြပါဦးနော်။နောက်တဲ့ဗီဒီယိုမှာတွေ့ပါမယ်။